အမဲဆက်လေးတွေရောပျောက်လားမမလိုမေးထားတာညီမလေးရေအမဲဆက်လေးတွေအရီပြားအယောင်မညီညာတာလေးတွေပြီးရင်အမတို့မျက်နှာအသားရပြားတွေညစ်တာတွေအတွက်ကဒီမှာနော်သူကကြတော့လေတင်းတိတ်သမားတွေပါကောက်သုံးနေတာမမနားမှာနော်သူကကုသအာနိသင်၄မျိုးပါတာဖြစ်တဲ့အတွက်သုံးလို့ရှိရင်နောက်မှာဘာလို့လဲလို့မေးကြည့်အောင်နော်အပြင်းစားထဲမှာမတော်ဘူးဒါပေမဲ့အမတို့မျက်နှာအသားရည်ပြားမှာကပုံမှန် skin care နဲ့မတိုးတော့တာညီမလေးတို့သုံးနေတဲ့သူသိတယ်နော်ဒါသုံးကြည့်လဲမတိုးဟိုတာလဲမတိုးဖြစ်တာမလို့အမတို့အာနိသင်ကကြတော့လေအမတို့တွေထိထိမိမိလေးဖြစ်အောင်ဆိုပြီးတော့၄မျိုးပါဝင်တာဖြစ်တဲ့အတွက်၃ပုံ၃နည်းကိုပြောကျင်လို့ဒီလောက်ပြောတာနော်Serum moisturizer နဲ့တွဲသုံးရပါတယ်ဘာလို့လဲပစ္စည်းတစ်ခုအမစ်ဆက်မကွက်နဲ့မှကြော်ညာလိုက်တယ်ပြောပြလိုက်တယ်ဆိုညီမလေးတို့တွေကတမျိုးတည်းသုံးလို့ရလားလို့တအားမေးကြလို့သုံးလို့မရဘူးသူ့ကိုသုံးနေဆိုရင် Serum moisturizer နဲ့တွဲပြီးသုံးရတယ်ဒါကညလင်းဖြစ်တယ်ညမှာဆို Serum လင်းပြီးတော့ညလင်းလေးမကြီးစိတ်တစိတ်ခန့်သုံးပြီးလို့ရှိရင်အမတို့ရဲ့အပေါ်ကနေ moisturizer သုံးရတာဖြစ်တယ်နေ့လယ်မှာကတော့အမတို့ Serum moisturizer အခြေခံ skin care နဲ့နေကာလေးနဲ့နေပေးရတာဖြစ်ပါတယ်အမစ်ဆက်အမစ်ကွက်သမားအပြင်တင်းတိတ်သမားတွေလည်းသုံးနေတဲ့ပစ္စည်းဖြစ်ပြီးတော့အသားရည်ပြားစူပီစေတယ်ချောမွေ့စေတယ်ချောမွတ်စေတယ်เนาะအသားရည်ပြားနှိမ့်စင်ကြည်လေးစေတယ်ရှင်